ကွန်ပျူတာအွန်လိုင်းကလပ်စ်မှာကျူဆူပါတယ်ကွန်ပျူတာကိုစတင်လေ့လာမဲ့သူတွေအတွက်စိတ်မဝင်လာတဲ့ကွန်ပျူတာဝန်ဆက်တစ်စုံကိုကိုကိုပဲလို့ပြန်ပြီးတော့တက်ဆင်မလဲဆိုတာကိုဒီဗီဒီယိုလေးမှာချင်းပြပြီးတော့မှာဖြစ်ပါတယ်ကွန်ပျူတာမော်နီတာရှိမယ်ပြုလို့ရှိရင်ဒီမှာကီးဘုတ်စီမော်စီပေါ့နော်ပြုလို့ရှိရင်ဒါကကျတော့စစ်စံပုံးဖြစ်ပါတယ်ဝါတာထောင်းထရန့်စဖော်မာဗီအာရီအညင်တို့
เนาะဒါကျွန်တော် UPS battery ဘောเนาะပြောမယ်ဆိုရင်တော့ तू อ่ะမီးပြတ်လိုက်ခါမှာ तू อ่ะ5မိနစ်ပဲဖြစ်ဖြစ်နိုင်ဝက်ပဲဖြစ်ဖြစ် तू ရဲ့လှုပ်ဆောင်နိုင်စွမ်းအလျောက်ထိန်းနေပြီးတဲ့ battery ပေါ့ဒါကျွန်တော်တို့ VG အကျိုးပေါ့เนาะဒီ monitor ရဲ့ system ပုံးရဲ့ကို join နဲ့ဂျိုးဖြစ်ပါတယ်ဒါကြတော့ကျွန်တော်တို့ဒီ case ပုံးရဲ့ power ဂျူးဖြစ်ပါတယ်။ဒါကြတော့ monitor ရဲ့ power ဂျူးဖြစ်ပါတယ်။ဒီဘက်ဒီမှာ battery adapter လေးနဲ့ပေါ့နော်။ဒီဂျူးက VGA ဂျူးဆိုပေမဲ့လို့ HDMI ရဲ့ VGA ရဲ့ပြောင်းတဲ့ adapter နဲ့ခံထားပါတယ်။ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဒီ computer ကကျတော့ graphic card သူကစိုက်ထားတဲ့အခါကျတော့ဒီဟာကျတော့ဒီ graphic card မှာက VGA ပေါင်းမှာပါတယ်ဆိုတော့ဒီ HDMI ဂျူးနဲ့ကောင်းပြောင်းလို့ပြီးတော့မှ join မှာဖြစ်ပါတယ်။ဒါတော့သူ join လိုက်အောင်ပဲပေါ့။ตาปาวตัวทีวีจีจูดามอนิเตอร์มาจ้วยออกมาครับดิดีไลน์ได้มั้ยเราจะจูมาจีไปแล้วจ้วยออกมาดูว่าได้แล้วทีละမျိုးตู้ไลน์อะไรตัดเสร็จมาอยู่บาได้ဒီတော့ကျွန်တော်တို့ကဒီ monitor power jew တက်စင်မှာပြပါတယ်ဒါတော့ဒီ PS jew ဟာကျွန်တော်ဒီ transformer ရဲ့ဒီမှာဘောနော220ပို့မှာကျွေးရမှာပါလေဒီ3ပို့မှာအစီအမီတွေပို့မှာကျွေးရမှာပါအစမမရဲ့ကျူးကကျွန်တော်ဒီကျွန်တော်တို့အိမ်ရဲ့မီပလောက်ပေါ်မှာကျွေးရမှာဖြစ်ပါတယ်စပီကာရဲ့ဒါတော့ audio jack ဒီလေတပေါက်ဒီစိမ်းပေါ်မှာကျွေးရမှာပါ USB ပေါက်တပေါက်ပေါ်မှာကျွေးပြီးတော့မှသူကအားသွင်းတဲ့ဘောနဲ့ကျွေးနေရပါတယ်ကျူးကတော့ keyboard ကျွေး mouse ကျွေးတယ်ပေါ့အခုဆိုရင်တော့ကျွန်တော်တို့ကွန်ပျူတာ1 set တစ်စုံတက်ဆင်ပြီးသွားပြီဖြစ်ပါတယ်ခင်ဗျာတကယ်လို့ရရှိရအသုံးပြုမယ်ဆိုရင်တော့ကွန်ပျူတာတင်တဲ့စပွဲခုံနဲ့တင်ပြီးတော့အသုံးပြုတာအပူပြီးတော့မှအဆင်ပြေစွာတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်